မေချိုဇလန်းနဲ့ပရိသတ်တွေရဲ့အသေးချော်ဖြစ်နေတဲ့ဝိုင်းရွှေကြီးမင်္ဂလာပါပရိသတ်ကြီးတို့ကျမတို့ရဲ့ City City ကနေပြန်လည်ကကြိုဆိုလိုက်ပါပြီ။ဝိုင်းရွှေကြီးကတော့ MRD for you တန်ဇလန်းတွဲတွေမှာပါဝင်တည်ဆောက်ခွင့်ရရှိနေသူဖြစ်ပြီးပရိသတ်အားပေးမှုလည်းရရှိထားသူပါ။ MRD for ဇလန်းတွဲတွေရဲ့ဒုတိယမင်းသမီးတက်လက်ဖြစ်ပေမဲ့လည်းကြိုဆောင်အားထုတ်မှုကောင်းမွန်တဲ့သူတို့ဖြစ်တာကြောင့်ပရိသတ်တွေဟာသူမကိုသိကြတာဖြစ်ပါပြီ။စေစုံးနဲ့တခုကြပြီးတော့ချူလေးမင်းမြင့်မို့လို့နေအလွန်မှာတော့ဝိုင်းရွှေကြီးဟာသူမရဲ့ပထမအဦးဆုံးသောခေါင်းဆောင်မင်းသမီးဆက်ကိုရရှိပိုင်ဆိုင်ခဲ့ပါပြီ။စွာစကားနဲ့နမေကတော့မေချိုဖြစ်ပြီးအလက်တရောမှာတော့ပရိသတ်တွေရဲ့အာယုံကိုဖန်ဆားနေကြတာပဲဖြစ်ပါရည်။သူမကမေချိုဇက်ကောင်ရရှိဖို့အတွက်လူရင်းပွဲတွေလည်းစစ်စင်ကြောဖြတ်ပြခဲ့ရတာလည်းဖြစ်ပါရည်။အဲ့ဒီမှာတော့ဝိုင်းရွှေဟာသူမနဲ့မေချိုဇက်ကောင်ဟာခွဲမြောက်အောင်လိုက်ဖက်လုံးနေကြတာဖြစ်တာကြောင့်ကောင်းဆောင်မင်းသမီးနေရာကနေရွေးချယ်ခြင်းခံခဲ့ရတာဖြစ်ပါရည်။အစွာမေချိုဇက်ကောင်ကဝိုင်းရွှေဘွားအတွက်ပတ်တိုင်တစ်ခုဖြစ်ပြီးတော့သူမရဲ့ပထမဆုံးကောင်းဆောင်မင်းသမီးနေရာကိုရရှိထားခဲ့တာဖြစ်ပါရည်။သူမရဲ့ဇက်ကောင်ဟာထူးခြားပြီးတော့တာဝန်ယူတာတွေကလည်းတော့ကိုကြည့်ပါရည်။စိတ်ကလည်းထူးခြားဖြစ်တာကြောင့်ဒီဇလန်းတွဲလေးဟာသူမအတွက်စိန်ခေါ်မှုတွေအပြည့်ဖြစ်လို့နေတာဖြစ်ပါတယ်။အဲ့ဒါကြောင့်သူမကအမမများအောင်စူးစမ်းခဲ့ပြီးတော့ပရိသတ်တွေအတွက်အကောင်းဆုံးဖြစ်အောင်စိတ်နေပြီးတော့စူးစမ်းခဲ့တာဖြစ်ပါတယ်။တကယ်လို့ရှင်တဲမှာတော့ဝိုင်းရွှေရဲ့တရုတ်ဆောင်ချက်တွေကအတော်လေးကိုမှကြည့်လို့ကောင်းနေကြတာဖြစ်ပြီးပြပြင်းလုံးနေခဲ့ပါတယ်။ဇကားထဲမှာချစ်စရာကောင်းတဲ့တော်တလေးတွေကိုမြင်တွေ့ခဲ့ရတာဖြစ်ပါတယ်။ဇကားကိုတော့တောင်ကြီးမှာတွားရိုက်ခဲ့တာဖြစ်ပြီးတော့ရှုကင်းလာနေတဲ့ရွာသူရွာသားတွေရဲ့တရေတစေရှိုးကြီးမှုလွန်ခဲ့တဲ့ဖြစ်ပျက်တွေကိုစိတ်အင်တီထားခဲ့တာဖြစ်ပါရည်ဒီဇက်ကားကလည်းပုံမှန်ဇက်ကားတွေနဲ့လုံးဝမတူဘဲနဲ့ကွဲထွက်နေခဲ့သလိုမေချိုဘွားကတနာစရာလည်းကောင်းနေခဲ့ပြန်ပါရည်ဇက်ကားကိုလည်းထိုင်ရွာဆက်ဆန်းရိုက်ကူးထားပြီးတော့မေချိုဟာတရင်တရာအဖြစ်ခက်ချင်းချင်းတရုတ်ဆောင်ခဲ့တာဖြစ်ပါရည်သူမရဲ့ပြည်ပြင်းတဲ့တရုတ်ဆောင်ချက်တွေကလည်းကြည်ရသူဖို့ကြောကြန့်စေခဲ့တာဖြစ်ပြီးဘာလို့ဆိုပြီးတော့ပဲစိတ်ဝင်စားဖို့အရန်ရန်ကိုကောင်းနေခဲ့တာဖြစ်ပါရည်တရေကဖြစ်တာကြောင့်မေချိုဇက်ကားရဲ့အခန်းအားလုံးဟာညာဘက်တွေရိုက်ရတာဖြစ်ပြီးဝိုင်းရွှေကြီးကအပင်မခံကမကြောက်မရွံ့တရုတ်ဆောင်နိုင်ခဲ့တာဖြစ်ပါရည်ဇက်ကားမှာပါရင်စဝင်ကန်းတွေကိုလည်းတရုတ်ဆောင်မပြပြမှာဆိုတာကြောင့်တင်းချိုင်းစစ်တွေမှာရှိုက်ကုတ်ခဲ့ပြီးတော့သူမကတော့တစ်ချက်လေးမှမငြင်းညူဘဲနဲ့ကင်တာအတွက်ပဲစိတ်နေပေးကြတာဖြစ်ပါတယ်။ဒါတွေတမကသေးပဲနဲ့တောင်ကြီးကတင်းချိုင်းစစ်မှာရှိုက်တာဖြစ်တာကြောင့်ရှူတင်လုံးနေစဉ်တွေမှာလည်းတရေ6တာတွေနဲ့ကြုံတွေ့ခဲ့ရပါသေးတယ်။ဇာတ်လမ်းကောင်းတစ်ခုဖြစ်အောင်အတွက်လည်းသူမကအဲ့ဒီကြောင့်ဝင်ဖြစ်ပေမဲ့လေသူမနဲ့ ID ကတဘာဝအတော်လေးကမှကြာနေခဲ့ပါရည်။သူမကရေကန်ထဲမှာနေရတာဖြစ်တာကြောင့်အရန်ချမ်းမိခြေစလုံးမှာလေကျွဆိုတဲ့ကောင်တွေတွေ့ချင်းကိုပါခံခဲ့ရတာပါ။ဒီဇက်ကားကသူမဘွားတွေရိုက်သမျှထဲမှာအမေရဆုံးဇက်ကားတကားဖြစ်ပြီးတော့ဇက်ကားပြီးဆုံးမှသာရင်ထဲကအလုံးကြီးကျသွားတာဖြစ်ကြောင်းကိုဝိုင်းရှိရပြပြခဲ့တာဖြစ်ပါရည်။တရုတ်စာပိုင်းဆိုင်ရာမှာအစာပိုင်းမှာတော့ပရိသတ်တွေကသဘောမကျမှဆိုရင်ပြင်ပြီးနောက်ပိုင်းမှာပရိသတ်တွေကနှစ်ချိုက်သဘောကျတာဖြစ်တာကြောင့်သူမကအခုဆိုရင်တော့အပြော်ကြီးကိုပြောနေခဲ့တာပါပရိသတ်တွေကိုလည်းကျူနာရတာတွေပြင်ကြောက်အောင်လေခြောက်နိုင်ခဲ့တာကြောင့်သူမကတော်လေးကိုမှချင်းနေနေခဲ့တာပါလူအများကလည်းသူမရဲ့ဇက်ကားလေးကိုကြည့်ပြီးတဲ့အခါမှာချီကျူးလို့မစိုးဖြစ်နေခဲ့တာဖြစ်ပါရင်မေချိုဇက်ကောင်ကပါဝင်နေဝိုင်းရွှေကြီးကတေးရဲမလေးဖြစ်ပေမဲ့ရန်ကုန်မလေးချုံမောနေခဲ့ရဖြစ်ပါရင်သူမတွေတခါမှမဆိုင်ဘူးတဲ့ကာရိုက်တာဖြစ်ပေမဲ့လေသူမကအကောင်းဆုံးဖြစ်အောင်တည်ဆောက်နိုင်ခဲ့ပြီးသူမရဲ့ ID ပြပြလွန်းလာကြလက်ရှိမှာတော့ပရိသတ်တွေရဲ့ချစ်တွေပြင်ချီကျူးမှုတွေပေါ်မှာတခဲနေရရှိနေခဲ့တာပဲဖြစ်ပါရင်ပရိသတ်တွေကလည်းမေချိုဇလန်းလေးတွေကဘာဆက်ဖြစ်အောင်လဲဆိုပြီးတော့သိချင်းတွေကဆက်လက်စောင့်ကြည့်နေခဲ့ကြတာဖြစ်ပါရင်ဝိုင်းရွှေကြီးကလည်းသူမရဲ့မေချိုဇက်ကားကိုစုံနေကြည့်ရှုပေးဖို့တောင်းဆိုထားခဲ့သလိုနောက်ထပ်လည်းထပ်မံစူးစမ်းသွားအောင်မှဖြစ်တဲ့အကြောင်းကိုပါသူမကိုအားပေးတဲ့ပရိသတ်တွေအတွက်သိမဲ့ပြုထားခဲ့ကြတာဖြစ်ပါရင်ပရိသတ်ကြီးအနေနဲ့ကရောမေချိုကာရိုက်တာကိုပိုလိုမရှိတည်ဆောက်ခဲ့တဲ့ဝိုင်းရှင်ရဲ့စူးစမ်းအားထုတ်မှုပေါ်မှာထင်မြင်ချက်လေးတွေကိုရေးသွားပေးခဲ့ပါအောင်နော်နောက်ထပ်လည်းလူပညာလောကတွေကသတင်းကြောင်အများကိုတင်ဆက်ပေးတော့မှဖြစ်တဲ့အကြောင်း channel လေးကို like and follow လုပ်ခဲ့ပေးလို့ရပါတယ်ရှင်အဆုံးနေရာပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတူတည်ရှိပါတယ်